ဒီကနေ့ဒီကဘေးရဲ့သွားတော့ကျွန်တော်ရဲ့ညီလေးကိုကန်သူဖြစ်ပါတယ်ခင်ဗျာကျွန်တော်ရူဇင်ကိတာကူညီတက်တဲ့ဘေးရဲ့သွားတော့ကျွန်တော်တို့ကိုဇော်နိုင်ဖြစ်ပါတယ်ခင်ဗျာ ကျွန်တော်စင်ညာမှာကိုကြည်မီနေတဲ့သူအရိပညာတို့နဲ့ကိဘုတ်ကိုတိကပ်ပေးတဲ့သူကတော့ကိုစောထူးဖြစ်ပါတယ်ခင်ဗျာလူရောစိတ်ရောပြန်ပြန်ပြီးတော့ ตองสิบกิวาเบลอนซอเนเยเรยิมาเต็งทาเมจิเยเซ็งตวยกานาจีเจเนอะกีโมวามาคิวซองเปียนเลตวยโบมะจินไนบึตวยมีเปียนเยเลยิมาดอนาจิเมมะเมนตวยออโฮโฮเวกิซอเม